ကျွန်တော်ဒီနေ့ trap beat making tutorial series မှာကျွန်တော်ပြပြပေးချင်တာကခုနဖွင့်ပြလိုက်တဲ့ဒီကောင်လေးဒီ melody လေးကိုဘယ်လိုတိခတ်လဲဆိုတဲ့အကြောင်းကျွန်တော်ပြပြမှာပါเนาะ Okay အားလုံးပဲကျွန်တော် input ဒီတိုင်း project file ကိုဖွင့်လိုက်အောင်ကျွန်တော် input ပါပြီလဲဆိုရှင်ကျွန်တော်တို့မှာဒီတိုင်းဆိုလို့ကျွန်တော် maybe ဒီကျွန်တော်ဒီနေ့က melody ဘန်းကိုကျွန်တော်ပြပြရမယ်အဲ melody ကိုတိခတ်မယ်ဆိုရှင်ကျွန်တော်တို့စိတ်ကူးထဲမှာကိုတီးချင်တဲ့ melody တွေကပေါ်လာတယ်ပေါ့နော်အဲ့ပေါ်လာတဲ့ melody တွေကကျွန်တော်ဒီမှာဆိုရင်တော့ခုနကကျွန်တော်တီးထားတဲ့အဲ့တန်အဲ့ကောင်လေးပဲထားလိုက်ကျွန်တော်စိတ်ကူးတဲ့ပေါ်လာတဲ့ melody အဲ့ကောင်လေးပဲထားလိုက်ကျွန်တော်အဲ့ melody လေးကိုကျွန်တော်ပထမဆုံးက FL ထဲကိုရင်ရောက်ထည့်လိုက်မယ် FL ထဲကိုရင်ရောက်ထည့်ပြီးတော့မှကျွန်တော်ကိုလိုချင်တဲ့ trap ဆိုရှင် trap မှုအလိုက်ကိုအတန်လေးလိုက်ရွေးမယ် Okay ဒါဆိုရှင်ကျွန်တော်အဲ့ခုနတန်ဆိုဘယ်လိုချမလဲဆိုတော့ကျွန်တော်ပြပြပေးတော့မယ်အဲ့ဒီမှာကျွန်တော် trace OC ကိုပဲခေါ်လိုက်တယ် trace OC ကကျတော့အဲ့လေ U လေးပဲအဲ့ဒါကျွန်တော်တို့ကတွားပြီးတော့ piano roll ကိုဖွင့်မယ်ဖွင့်ပြီးလို့ရှိရင်ကျွန်တော်ခုန melody ကပြန်နှောင်းအောင်နော်အဲ့ melody လေးရဲ့ကိုယ်ကောင်းလေးမှာပေါ်နေလို့ခဏမှတ်ထားလိုက်အဲ့တော့တန်အဲ့ဆိုအဲ့ melody လေးကိုပါးစပ်ကရွှတ်ပြီးတော့ကျွန်တော်တို့ကလုံးကြီးလဲချမယ်တန်အဲ့မှာပထမဆုံးတစ်လုံးကတန်ဆိုတဲ့ဟာလေးကပြီးတော့စီမှာကျွန်တော်တို့ software ကိုကျွန်တော်ကောင်နေတန်တိုးထားလိုက်ပြန်လာအောင်နော်တန်နောက်ကျွန်တော်အဲ့ခုနတန်ဆိုတဲ့ကောင်လေးဗလက်ရွှေ့နေပြီးတော့ကျွန်တော်လိုက်ချကြည့်မယ်တန်အဲ့ဒါမှတန်ဆိုကြပါပြီတန်မော်ဒယ်ကိုတန် sorry တန်ဟုတ်ပြီတန်ဟုတ်ပြီတန်အဲ့မှာတန်ဆိုကောင် C ကိုချမယ်ကျွန်တော်အကြည့်ချက်ပြမယ်နောက်ခုဆိုရင်တန်ပြီးတန်ဟုတ်ပြီဒါဆိုရှင်ကျွန်တော် melody ကတန်ဒီကောင်ထပ်လာအောင်ပါတန်နဲ့3 4တန်ဟိုကျွန်တော်ဒီမှာ melody ပါစိတ်ကူးနဲ့ကျွန်တော်အခုပြောနေတာ melody ကျွန်တော်စိတ်ကူးတဲ့ melody လေးကိုဘယ်လိုချမလဲဆိုပြောနေအမှနှစ်ပိုင်းရှိမယ်ကျွန်တော်ပထမတစ်ပိုင်းကကိုတီးချင်တဲ့ melody ရဲ့ notes တွေကိုရှာလိုက်တယ်ဒုတိယတစ်ပိုင်းကျွန်တော်ကစီးချက်ဝင်အောင်ချအဲ့တော့ကျွန်တော်ကခုနပထမကျွန်တော်တီးချင်တဲ့ melody လေးကတန်အဲ့ဒါလေးကစီးချက်လိုက်ကိုဘယ်လိုတွားလဲဆိုရှင်ကျွန်တော်စီးချက်ခေါက်ကြည့်မယ်1 2 3 4 1 2 3 4အမှကျွန်တော်တီးချင်တဲ့ပုံစံတန်အဲ့လိုတီးချင်တာဆိုတော့ကျွန်တော်စီးချက်နဲ့လွဲနေကောင်စီးချက်အကြွတိုင်းမှာဒီကောင်ဝင်တာကျွန်တော်ပြောရမယ်ဆိုရင်စီးချက်အကြွဆိုတာကျွန်တော်1 2 3 4ဒါစီးချက်အကြ1 2 3 4ကျွန်တော်ဒီချင်တဲ့ခါတန်
နောက်ဆုံးတန်ဆိုတဲ့နေရာမှာပဲစီးချက်ချတဲ့အတန်ထွက်တာဒီတော့ကျွန်တော်စီးချက်ခောက်တဲ့အချိန်မှာ melody ရဲ့အတန်မထွက်လာဘူးတန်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 အဲ့လိုကျွန်တော် melody အဲ့လိုတော့အဲ့တော့ကျွန်တော်တို့ကစီးချက်အကြတိုင်းမှာမဟုတ်ပဲစီးချက်အကြွတိုင်းမှာဝင်တဲ့သဘောမျိုးရှိနေတယ်အဲကြောင့်မို့ကျွန်တော်တို့ဒီကောင်ပထမဆုံး notes ကိုစီးချက်အကြွမှာထားလိုက်မယ်ဟုတ်တော့ပြီဒုတိယကောင်လဲတန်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 ဆိုတော့ဒီကောင်လည်းအကြွမှာပဲအဲ့အလွယ်တုံးကအကုန်လုံးကအကြွမှာထားလိုက်စီးချက်အကြနဲ့အကြွခွဲတယ်လား piano room မှာမခွဲတဲ့လို့ရှိရင်ကျွန်တော်ဒီမှာထပ်ပြောပြပေးမယ်ဒီမှာဆိုရှင်ကျွန်တော်1 2မှာတပါဒီကနေဒီမှာကဒီကနေဒီထိက sorry တန်ဆိုပြီးထွက်ပါဒီကနေဒီထိကတစ်ချက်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 အားလုံး၄ချက်ရှိတယ်တပားမှာ၄ချက်4ဆိုတော့4တိုင်ဆိုတော့တပားမှာ၄ချက်ရှိတယ်အဲ့မှာဒီဆက်ဆက်ဆုံးအစတွေမှာတော့အကျတွေအဲ့တော့အကြွရကြအလဲနားလောက်မှာရှိတာဒီနားလောက်တွေမှာအဲ့ကျွန်တော်အကြွရတယ်ကိုကျွန်တော်ဒီအနောက်ဒီမှာလိုက်ချလိုက်တာ note တွေကဒီ note တွေဖြစ်နေမယ်ဒီ notes တွေအဲ့အောင်မှာဒီကောင်ကိုလည်းအကြွရမှာအကုန်လိုက်ချကြည့်လိုက်တာဒီကောင်ကိုလည်းကြွရမယ်ဒီကောင်ကိုလည်းကြွရမယ်အကုန်လိုက်ကြွကြည့်လိုက်အဲ့ကျွန်တော်စနေပြန်ဖွင့်ကြည့်မယ်ဆိုရင် live play ထောင်းမယ်ဒါမှလည်းမှန်တယ်ကျွန်တော်ဒီကျင်တာတန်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 ဒီနားလောက်မှာတော့နည်းလေးဝင်တာမြန်သွားအဲ့ဒီကောင်နောက်ဆုပ်ကြည့်လိုက်ကောင်းလည်းမြန်သွားပြီနောက်ဆုပ်ကြည့်လိုက်မယ်စနေတာဟောမယ်အဲ့တော့ flash ရွှေကြည့်နေမှာဒီကောင်ကလည်းမြန်နေတော့နောက်နဲ့ဆုပ်လိုက်ဒီမှာဆိုကျွန်တော်တီးချင်တဲ့ဟာနဲ့ notes လုံးပို့ပါသွားပြီဖြတ်ပြီးတော့ပြန်ရွှေ့လိုက်ကျွန်တော်တို့အကြမ်းဖျင်းအလွယ်လေးချလိုက်တာတကယ်တမ်းအခုနကကျွန်တော်ပြောသလိုမျိုးစိတ်ကူးရဲ့ idea လေးကိုတန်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 အဲ့လိုလိုက်ပြီးတော့စီးချက်ကိုဖြည်းဖြည်းချင်းခောက်ပြီးတော့အကြလားအကြွလားခွဲမယ်ဆိုရှင်ပိုကောင်းတယ်ဥပမာဗျာတန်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 အကြနဲ့ကြွကိုယ်ကလိုက်ခွဲတော့ချနေကိုယ်တိုင်ခွဲနိုင်တိလို့ချလိုက်ပုံမြန်တယ်အဲ့တော့ကျွန်တော်ခုနပြသွားတာအလွယ်လေးပေါ့ဒါဆိုရှင်ကျွန်တော်တို့စိတ်ကူးရဲ့ melody လို့ရပြီအတန်ပြောင်းဝင်ချင်အတန်ပြောင်းမဲ့ခါကျတော့ကျွန်တော်တို့က trap တခြင်းဖြစ်တဲ့ trap အတန်ရတဲ့ synthesizer ကိုခေါ်မယ်အဲ့တော့မပူနဲ့ကျွန်တော် free plugin တခုကိုကျွန်တော်အသုံးပြုပါအဲ့ plugin နဲ့ free website မှာအဲ့သူတို့ website မှာ free ဝင်ထောင်းလို့ရတယ်ကျွန်တော်ပြောပြအဲ့ဒါကအဲ့ plugin လေးကတော့ဒီကောင်လေးပေါ့ Tyrell Yuhi ထုတ်တာ Yuhi Zebra Hive တို့ပေါ့ထုတ်တဲ့ plugin အဲ့ website အဲ့ company ပေါ့နော်အဲ့ company နာမည်ကြီး plugin အဲ့ company ကနေ free ထုတ်ပေးတာတဲ့ Tyrell Ansys ဆိုတဲ့ plugin လေးအဲ့ဒီကနေမှာကျွန်တော်တို့ကဒီ preset အတန်လေးကနားထောင်လို့ကောင်းတယ် 3EE ရဲ့ကဒီ Snowy ဆိုတဲ့ကောင်လေးbell တန်လေးတွေ trap မှာသုံးများတဲ့ bell တန်လေးတွေအဲ့မှာကျွန်တော်တို့ဒီကောင်ကို melody ကို copy ကူးမယ် paste လုပ်လိုက်မယ်ဒီကောင်အတန်ပေးထားလိုက်ဟုတ်နော်ဒါဆိုကျွန်တော်တီးထားတဲ့ဒီသချင်းရလို့ B ရလို့ပဲကျွန်တော်တီးထားတဲ့ B ရလို့ပဲအတန်ဖြစ်လာပြီဆိုရှင် melody လေးရလာအဲ့ကျွန်တော်တို့အခုရလာတဲ့ melody လေးကိုကျွန်တော်တို့ဘာ key လဲဆိုတော့ရှာမယ်ဘာလို့ဘာ key လဲရှာဆိုတော့
နောက်ထပ် instrument တွေတီးခတ်တဲ့ခါမှာလေ bass တွေနောက်ထပ်ကျွန်တော်တို့ synthesizer တွေထပ်တီးခတ်တဲ့ခါမှာသူ key နဲ့သူ scale နဲ့မှန်အောင်တီးတဲ့ခါကျတော့မှဒီကောင်နဲ့ key မချော်ပဲနဲ့နားထောင်လို့ကောင်းပါနားထောင်လို့အဆင်ပြေပါအဲကြောင့်မို့ကျွန်တော် key ကိုရှာရမယ်အဲ့တော့သူတချင်းရဲ့ key ကဘာ key ဖြစ်နိုင်လဲဆိုရှင်ကျွန်တော်တို့ဒီမှာဒီ melody လေးရှိမယ်အဲ့ melody လေးမှာပေါင်းတဲ့ notes တွေက E B A C အဲ E B A C ကိုနောက်ဆုံးအဆုံးသတ်မှာတိုက်ချကြည့်လိုက်ဟုတ်ပါမလားဒီ notes လေးပြီးပါလို့ရှင် E ကိုချကြည့်လိုက်မယ်တန်ဆိုဒီနားလေးမှာနည်းအဆုံးသတ်သွားမှုလေးရတယ် feeling လေးရတယ်အဲ့မှာ E ပြင် C နဲ့စမ်းသပ်မယ်တန်ဆိုတော့ဒီတော့အဆုံးသတ်တဲ့ feeling မရသေးဘူး C နဲ့စမ်းပြီးရင် B နဲ့စမ်းကြည့် B ရအဆုံးသတ်ရှင်တို့ပဲဒါပေမဲ့ E နဲ့ B နဲ့ဘယ်ကောင်ပို့ပြီးတော့ဆုံးသတ်လိုက်ဆိုတော့ E ကပို့ပြီးတော့ဆုံးသတ်သွားတဲ့ feeling လေးကိုရတယ် E နဲ့စမ်းကြည့်လိုက်တေချာ A ကလုံးဝဆုံးမတော့အဲ့တော့ E ရတာပို့ပြီးတော့အဆုံးသတ်သွားတဲ့ feeling ပေးတဲ့ကြောင့်မို့လို့ဒီ key ကကျွန်တော်တို့က E key လို့ကျွန်တော်သိရတယ်ပေါ့နော်ဒါဆိုရင် E key သိရပြီဆိုတော့ E ရဲ့ major လား minor လားခွဲကြမယ် major minor ခွဲဖို့ကဒီ notes တွေအကုန်လုံးက major ထဲမှာဝင် major E ရဲ့ major scale မှာဝင်နေမယ်ဆိုရှင်ဒါ major scale ဖြစ်မယ် E major scale ဖြစ်မယ် E ရဲ့ minor scale ထဲမှာ notes တွေကဝင်နေမယ်ဆိုရှင် E ရဲ့ minor scale ဖြစ်မယ်အဲကျွန်တော်တို့ကအလွယ်နည်းကကျွန်တော် bonus step နဲ့တခုပြပြပေးမယ် piano room မှာ FL piano room မှာ scale highlighting ဆိုရှင် helper scale highlighting E ကိုရွေးမယ်ဒါဆို E helper scale highlighting E ရဲ့ major scale ကိုသူကပြနေပြီ major ကိုယူလိုက်ရင် E major scale ရဲ့ notes တွေပြတယ်ဘယ်လိုပြရလဲဆိုဒီမှာမဲနေဒီ line လေးရှိတယ်ဒီ line လေးကမဲဒီ line လေးကဖြူနေတယ်အဲ့အမဲနဲ့ဖြူကဒီအမဲနဲ့ဖြူ cloud ပြောတာမဟုတ်တော့ဒီအမဲကကျတော့သူက E ရဲ့ major scale ကမပါတဲ့ကောင်လေးပြောတာဖြူတဲ့ကောင်လေးကောင်လာ E major scale ထဲမှာဝင်နေကောင်လေးပြောတာဒီမှာကျွန်တော် E major ရွေးရတယ်အဲကြောင့်မလို့ဖြူနေတဲ့ကောင်လေးကောင်လာ E major scale ရဲ့ဝင်တဲ့ကောင်လေးမဲတဲ့ကောင်လေးကောင်လာ E major scale ရဲ့မဝင်တဲ့ကောင်ပြောမှဆိုမဲနေကောင်လေး key ချုံတဲ့ကောင်လေးအဲကြောင့်ဒီမှာ helper scale highlighting မှာ E major ကိုယူလိုက်တဲ့အခါမှာ key ချုံတဲ့ကောင်လေးပါတယ်အဲ့တော့ဒီကောင်လုံးဝတေးကြတယ်ကျွန်တော်ဒီ melody က key မချုံ key မှန်တယ်အဲ့ E major က key ချုံတယ်အဲ့ E major မဟုတ်ဘူး E minor ဖြစ်နိုင်တယ်ကြည့်လိုက်မယ်ဆိုဒီကောင်လည်းအဖြူအလင်းနဲ့ရောက်နေဒီကောင်လည်းအဖြူလေးရောက်နေဒီကောင်လည်းအဖြူလေးရောက်နေဖြူလေးရောက်တယ်ဖြူလေးရောက်တယ်အကုန်လုံးဖြူလေးတစ်ချက်မို့လို့ဒီကောင်က E minor scale ဆိုတာမှန်တယ်โอเคဒါဆိုရှင်ကျွန်တော်တို့စိတ်ကူးရကျွန်တော်တို့ရှိတဲ့ melody ကိုတီးခတ်တဲ့တီးခတ်နေကိုကျွန်တော်ပြပြလိုက်တယ်ပြီးလို့ရှိရင်သူကျွန်တော်ရဲ့ melody လေးကဘာ key လဲဆိုတော့ကျွန်တော်ဘယ်လို shine ဆိုတော့ပြပြလိုက်တယ်ပြီးကျွန်တော်တို့ထပ်ပြောပြချင်တာကโอเคဒါဆိုရှင်ကျွန်တော်တို့ဒီအဖတ်လေးကိုဒီโอเคဒါဆိုရှင်ကျွန်တော်တို့ဒီ plugin ဒီအတန်လေးကိုအဖတ်ထည့်လိုက်ကြအောင်ဘာလို့ဖတ်ထည့်မလဲဆိုရှင်သူကလည်းကျွန်တော်နားထောင်တဲ့အခါမှာနည်းအသက်မပါသေးသလိုခံစားရတယ်တိတ်ပြီးတော့သဘောမကျသေးအသက်မဝင်သေးဘူးပေါ့နော်အဲ့လိုမျိုးခံစားရတဲ့ကြောင့်ကျွန်တော်တို့ကသဘောကအတန်နဲ့တူအောင်လို့ reverb အတန်လေးထည့်ရဘာလို့ reverb ကသဘောအတန်နဲ့တူအောင်လုပ်ပေးနိုင်လဲဆိုရှင် reverb ဆိုတာသူကအခန်းတန်ကျွန်တော်ကြားနေကြအတန်တိုင်းကနိုင်ငံတစ်ခုနဲ့တစ်ခုကန်ပြီးလာတဲ့အဲ့လိုအခန်းတန်ပါဝင်ပြီးသားအဲကြောင့်မို့ကျွန်တော်အပြင်မှာကြားနေအတန်နဲ့သဘောကြအောင်လို့ထပ်ထည့်ပြအောင်လို့ကျွန်တော်ရဲ့ဒီ synthesizer အတန်လေးကို reverb ဖတ်ထည့်မယ်အဲ့တော့ကျွန်တော်တို့ reverb ထည့်ဖတ်ထည့်ဖို့အတွက်ကိုကျွန်တော်ဒီ plugin ကို mixer ရင်ထည့်မယ် mixer ထည့်ပြီးပါကျွန်တော်ပြပြမယ်ကြည့်ပါ
these quality name and people shit in our trucks or nearly done it. Miss I'm a little near to what the wind one, Pamalo Samlo. When one never got lay, my lay to be I, bid my lay to be I. Okay, associations are the go, a fat time is raw. Slow one name it, being the delay and reverb time, our reverb to name it. The limit list time of people so share all my trees were on, throw the money, click left click maybe. Trees were on, you like simple categories to unit trees so tree will be evolution to live without time or river to like association river like in twilight can was on a cause get the dress ocean large horny like treaty like large how you may be size school in I may look at net tame what go nearly couldn't try to tell out how 39%လောက်ထားလိုက်အဲကျွန်တော် high ကနေများနေအဲကျွန်တော် channel ထောင်ကြည့်အောင်ဒါ FM ထည့်ခင်အတန်အဲကျတော့ reverb after ထည့်ပြီးတဲ့အတန်တဘောကြောက်လားဆိုတော့နားထောင်ကြည့်ဒါ FM ပေါ့အတန်ချောင်းလေးဒီလိုဖြစ်နေတယ်ဗျအဖက်လေးနေမှာတန်ဆိုပြီးတော့ဒီကောင်လေးအသက်ဝင်လာအဲ့ဒါကျွန်တော်ပြောချင်တာโอเคဒါဆိုလို့ရှိရင်ကျွန်တော်ဒီနေ့အများကြီးပြပြလိုက်တယ်ကိုယ်စိတ်ကူးတွေက melody ကိုအမြန်ဆုံးဘယ်လိုချမလဲဆိုလို့ရှိရင်ပါဇက်ကနေရွတ်မယ်ရွတ်ပြီးတော့အမြန်ဆုံးစစ်စစ်တစ်ခုခေါ်လိုက်မယ်ပါဇက်ကနေရွတ်ပြီးတော့လိုက်ချကြည့်မယ်အဲဆို notes တွေရလာမယ် notes တွေရသွားပြီးတဲ့အခါမှာစီးချက်ကြအောင်လို့ကျွန်တော်စီးချက်1 2 3 4 dot ခေါက်ပြီးတော့ကျွန်တော်လိုက်ချမယ်အဲဆိုရင်ကျွန်တော် melody ကိုရပြီကျွန်တော်စိတ်ကူးတဲ့ melody လေးကိုရလာပြီပြီးကြတော့မှကျွန်တော်ဒုတိယအဆင့်အနေနဲ့အဲ့ရလာတဲ့ melody ကိုတချင်းရဲ့ genre လိုက်တချင်းမျိုးစားလိုက် trap ဆိုရင် trap တန်ပေါအောင်လို့ synthesizer ခေါ်မယ်တန်လေးတွေကိုကျွန်တော်တို့လိုက်ချိန်ပြီးဒီလိုဖြစ်သွားတယ်ပြီးကြတော့မှဒီကောင်အတောက်ဝင်အောင်ကျွန်တော်ဖတ်ထည့်လိုက်တယ်โอเคဒါဆိုရှင်တော့ကျွန်တော်ဒီနေ့ melody ပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တော့ပြလိုက်ပြီးဘလို့အားလုံးလည်းနားလည်ကျင်းနေမယ်လို့ပြောလိုက်ပါတယ်အားလုံးကြည့်ရှုပေးတော့ကျေးဇူးတင်ပါတယ်နောက်နေ့မှာကျွန်တော် bass ကြောင်းပြပေးမယ်ဒီပြီးတော့ bass ပိုင်းပြီးလို့ရှိရင်ဒီ arrangement ပိုင်းကျွန်တော်ထပ်ပြရမယ် arrangement ပိုင်းမှာမှဒီ melody လေးကိုထပ်ပြီးတော့ဆွဲဆန့်ပြီးတော့เนาะဘာလို့ဆိုဒီတစ်ပါးဒီမှာဆိုရှင်1 2 3ဒီနှစ်ပါးစာလောင်းနဲ့တပုတ်လုံးမြဲဆက်သွားနေလို့မရဘူးဒါကြီးပဲဆက်သွားနေလို့ရှိလို့အဲကြောင့်မို့ကျွန်တော်တို့ဒီ melody ကိုဆွဲဆန့်လိုက်မယ်ကျွန်တော်ပြပြရမယ်โอเคကြည့်ရှုပေးတော့ကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာထပ်တွေ့ကြမယ်ကဲဒီဗီဒီယိုလေးအသုံးဝင်ဆိုရှင်သင်ငယ်ချင်းတွေနဲ့ share ပေးပါလို့ကျွန်တော်တောင်းဆိုချင်ပါတယ်โอเคအားလုံးပဲနောက်ပြီးမှထပ်တွေ့ကြမယ်ဗျာ